အင်းစိန်နန်တာကုန်းရက်ကွက်မှာ2008တုန်းကမီးလောင်မှုတဲ့အစိုးရပိုင်းဓာတ်ဆီဆိုင်ကိုလုတ်ပိုင်ခွင့်ရသွားတဲ့ဒန်ကိုကဓာတ်ဆီဆိုင်ပြန်လည်တိစောက်နေတဲ့ကိစ္စရက်ကွက်နေပြည်သူတွေကကန့်ကွက်တယ်လို့အောက်တိုဘာ19ရက်နေ့မှာပြောဆိုခဲ့ပါတယ်။ဒေသခံတွေဘာကြောင့်ဒန်ကိုကိုကန့်ကွက်တာလဲ။အစိုးရပိုင်းဓာတ်ဆီဆိုင်တုန်းကဂါလန်ပေါင်း4000တူလောင်ရောင်းချနေခဲ့ပြီးမီးလောင်ခဲ့တာကြောင့်အခုလိုဒန်ကိုဓာတ်ဆီဆိုင်ကဂါလန်ပေါင်း12000အထိတိုးချက်တူလောင်ဖို့ပြင်ဆင်တိစောက်နေတဲ့အပေါ်မီးဘေးအန္တရာယ်ဆိုရင်လို့ဒေသခံ129ဦးကစုပေါင်းကန့်ကွက်ခဲ့လို့ရန်ကုန်တိုင်းအစိုးရကရက်ဆိုင်ခဲ့ပေမဲ့တစ်နှစ်ကျော်ကြာအခုပြန်လည်တိစောက်နေတယ်လို့ဦးကျော်မိုးကပြောပါတယ်။အရင်အစိုးရလက်ထက်တည်းကကာလ4000ရောင်းတယ်။ရောင်းတာနေရာမှာသူတို့ကာလ12000တိုးချက်တိစောက်တယ်။အဲ့လိုမျိုးတိစောက်တဲ့နေရာဒေသခံပြည်သူတွေကိုအသေးပေးအကြောင်းကြားမရှိဘဲနဲ့ကျန်တဲ့ဝန်ကြီးဌာနတွေကိုအသေးပေးအကြောင်းကြားတာမရှိဘဲသူတို့တိစောက်တဲ့စာကိုလို့ကြားတော့ဒေသခံပြည်သူ129ဦးလက်မှတ်နဲ့ကိုလိုကန့်ကွက်တယ်။ကိုလိုအစိုးရအဖွဲ့အကုန်လုံးကိုလိုဒေသခံပြည်သူလက်မှတ်နဲ့အထောက်အကျက်လက်အပြည့်စုံနဲ့စတင်လိုက်တယ်ပေါ့။အဲဒီအချိန်မှာရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့ကနေပြီးတော့အစီအဝေးဆုံးဖြတ်ချက်နဲ့ကြွတော်ကနေရက်ဆိုင်ကြောင်းကိုလိုစီကိုစတင်ကြလာတယ်။ကြလာပြီးတော့တနည်းနဲ့8လလောက်ရှိပြီးရက်ဆိုင်သွားတယ်။အခုရက်ပိုင်းအတွင်းမှာရန်ကုန်မြို့တော်ဆီမီနာရီကော်မတီအစောက်ဝင်းအင်ဂျင်နီယာဌာနရဲ့ဖွင့်ပြမိန့်နဲ့ဆိုပြီးတော့ပြန်လည်တိစောက်တယ်။ရန်ကုန်စီပင်ရဲ့ခွင့်ပြုချက်နဲ့အခုပြန်လည်တိစောက်နေတဲ့ရန်ကုန်ဓာတ်ဆီဆိုင်ကိစ္စအရင်လိုပဲတိုင်ကြားထားပြီးလမ်းစုံလမ်းကွာနေရာလဲဖြစ်တာကြောင့်မီးအန္တရာယ်ဖြစ်လာမယ်ဆိုရင်ပြည်သူတွေထိခိုက်ပျက်စီးဆုံးရှုံးမှုပိုပြီးကြီးမားနိုင်တာကြောင့်ဓာတ်ဆီဆိုင်ကိုဖယ်ရှားပေးပါလို့ဆိုပါတယ်။အစိုးရအနေနဲ့ရန်ကုန်ဓာတ်ဆီဆိုင်ကိုမဖယ်ရှားပေးဘူးဆိုရင်ဆန္ဒပြဖို့ရှိပေမဲ့ပုံမှန်18ရက်အရေးယူမှာကိုစိုးရင်ပြီးပြည်သူတွေကကြောက်လန့်နေကြတယ်လို့ဦးစိန်ဦးကပြောပါတယ်။ဓာတ်ဆီဆိုင်မီးလောင်တာကိုကြည့်ပြီးတေဖို့ပဲရှိတော့တယ်လို့ဆိုပါတယ်။တဆိတ်ရှိပုံမှန်18နဲ့အေးအေးယူတဆိတ်ရှိပုံမှန်18နဲ့အေးအေးယူအဲ့တော့တို့ပြည်သူတွေဘူးမသိဘာမသိရင်းနှင်းခံစားချက်ကိုရိုးရိုးလေးတင်ပြပေးမယ်လို့ပုံမှန်18နဲ့အေးအေးယူအေးအေးယူမယ်ဟာလားတို့ဟာအချုပ်ထဲရောက်မယ်ထောင်ထဲရောက်မယ်စသည်အမြင်ဒီလိုနဲ့ပဲပြည်သူလူထုကြောက်ကုန်ပြီးတော့ဒီဓာတ်ဆီဆိုင်ကြီးလောင်တာကိုစောင့်ပြီးတော့တို့သေဖို့ပဲရှိတော့ဒါပဲရှိတော့ဒန်ကိုဓာတ်ဆီဆိုင်ပြင်ဆင်တိစောက်နေတဲ့နေရာကအင်ဂျင်နီယာကကမာရွတ်မီဒီယာရဲ့မေးမြန်းမှုကိုဖြေဆိုဖို့ညှင်းဆန်ခဲ့တယ်လို့သတင်းမီဒီယာတွေကိုလည်းမှတ်တမ်းရိုက်ကူးမှုတွေမလုပ်ဖို့ချိန်ချောက်တတိပေးခဲ့ပါတယ်။ဓာတ်ဆီဆိုင်ဘေးဘက်ဝန်းကျင်မှာလူနေအိမ်တွေစာတင်ကျောင်းနဲ့တဘာဝဓာတ်ငွေအယောင်ဆိုင်တွေရှိနေတာမို့ဒေသခံတွေကမီးဒီချိန်လောင်မှုတဲ့စီဆိုင်ပေါ်စိုးရိမ်မှုတွေမြင့်တက်နေပါတယ်။အစိုးရပိုင်းဓာတ်ဆီဆိုင်လက်ထက်မှာမီးလောင်ခဲ့ပြီးဒန်ကိုကို2008အောက်တိုဘာမှာလွှဲပြောင်းပေးခဲ့ပါတယ်။ဒန်ကိုဓာတ်ဆီဆိုင်ကဓာတ်ဆီတိုးလောင်မှုပမာဏကိုတိုးချက်တိစောက်ချိန်မှာဒေသခံတွေကစတင်ကန့်ကွက်ခဲ့လို့2013မှာရက်ဆိုင်ခဲ့ရပြီးအခုတော့ပြန်လည်တိစောက်မှုတွေလုပ်နေပါတယ်။